ညာ2 နာရီ18 မိနစ်ဖုန်းတုံတန်နဲ့ကျွန်တော်နိုးသွားတယ်အိတ်ချင်မူတူးနဲ့ဖုန်းကိုကြည့်လိုက်တဲ့အချိန်ရှင်ထဲကတခုခုရုတ်တရက်ကျသွားတယ်လို့ပဲမေတေးပြီးသားရေးစားဟောင်းစီက message အင်းရှိမထွက်နဲ့အဲ့ဒီစာတစ်ချောင်းတည်းနဲ့တင်ကျွန်တော်အိတ်ချင်စိတ်တွေလုံးဝပျောက်သွားတယ်နောက်ထပ်တစ်စောင်ထပ်ဝင်လာတယ်လိုက်ကမဖွင့်နဲ့ အဲ့ဒီအချိန်မှာပဲအပြင်လမ်းဘက်ကိုကြည့်ချင်လာတယ်မဖွင့်နဲ့ဆိုတော့ပိုဖွင့်ချင်လာတာလူစိတ်ပဲအตาလေးလိုက်ကာကိုဟလိုက်တယ်အပြင်မှာလူတစ်ယောက် ကျွန်တော်အိမ်ရှိမှာမလှုပ်မရှက်ရက်နေတယ်ညနာတော့မမြင်ရဘူးဒါပေမဲ့အဲ့ဒီရက်နေတဲ့ပုံစံကမမှန်ဘူးလူလိုမဟုတ်ဘူးအဲ့ဒီချိန်မှာတခါခောက်တန် dope ကျွန်တော်နှလုံးခုန်တန်အောင်ကြားရလောက်အောင်မြန်သွားတယ်ပြီးတော့ဖုံးမိလာတယ် caller ID မေဖုန်းကင်လိုက်တော့အတန်မရှိဘူးပြီးတော့တူးလေးတခါမပွင့်နဲ့ ဟေးဒီအတန်မေးအတန်အစစ်အပြင်ကနေတကားခောက်တန်ပိုပြင်းလာတယ်တုံပြီးတော့အပြင်ကအတန်ဟေးငါပါဖွင့်ဟေးဒီအတန်ကကျွန်တော်အတန်နဲ့တပုံစံနဲ့ ကျွန်တော်တုံရင်နဲ့တကားအောက်ကိုငုံကြည့်လိုက်တယ်ပြီးတော့ရင်ထဲမှာအေးခဲသွားတယ်ခြေတော့လီချောင်းလူမဟုတ်ဘူးပြီးတော့တကားအောက်ကနေမျက်လုံးတစ်လုံးအနက်ရောင်ကြီးကျွန်တော်ကိုတိုက်ရိုက်ကြည့်နေတယ်မင်းမြင်သွားပြီ အဲ့ဒီအတန်နဲ့တစ်ပြိုင်နက် ဒုံ တကားတစ်ခုလုံးလှုပ်သွားတယ်ကျွန်တော်စပွဲနဲ့ပိတ်ထားလိုက်ပေမဲ့အပြင်ကအရာကရပ်မနေဘူးဖုန်းထဲမှာ message အသစ်အိမ်နောက်ဖက်သွားကျွန်တော်ပြေးရတော့တယ် အိမ်နောက်ဖက်စတိုကန်နဲ့ဝင်ပြီးတကားပိတ်လိုက်တယ်အပြင်မှာဒုံတကားကျိုးတယ်ပြီးတော့တိတ်ဆိတ်သွားတယ်အဲ့ဒီတိတ်ဆိတ်မှုကပိုကြောက်စရာကောင်းတယ်ဖုန်းကိုကြည့်လိုက်တော့သူအိမ်ထဲရောက်နေပြီ အဲ့ဒီအချိန်စတိုခန်းအပြင်ဘက်မှာထောက်လေးဘက်ထောက်တန်းဖြည်းချင်းတကားရှိမှရသွားတယ်ပြီးတော့မိရဲ့တန်း ဖုန်းစခရင်ပေါ်မှာနောက်ဆုံးစာတစ်ကြောင်းအဲ့ဒါမဟုတ်ဘူးကျွန်တော်မျက်လုံးတောင်မခတ်နိုင်တော့ဘူးတကားအောက်ကနေလက်ချောင်းရှိမဲကြီးတစ်ချောင်းဝင်လာတယ်ဖြည်းချင်းကျွန်တော်ဘက်ကိုတိုးလာတယ်အဲ့ဒီအချိန်မှာဖုန်းထဲကနှုတ်ဆုံးစာမင်းနှုတ်မှာမကြည့်နဲ့ကျွန်တော်မနေနိုင်တော့ဘူးဖြည်းချင်းလှည့်ကြည့်လိုက်တယ်ပြီးတော့အခန်းတောင်မှာမင်းအဖြူရောင်ဝတ်ဆောင်နေငင်းလေးကျွန်တော်ကိုကြည့်နေတယ်ဒါပေမဲ့သူ့မျက်လုံးထဲမှာကြောက်စရာကောင်းတာတစ်ခုရှိတယ်
ပြီးတော့သူတိုးတိုးလေးပြောတယ်သူကငါကိုမလိုက်ဘူးနင်းကိုလိုက်နေတာကျွန်တော်မေးလိုက်တယ် ဒါဆိုအပြင်ကဟာကဘာလဲ မေမျက်ရည်ကျပြီးပြန်ပြောတယ် အဲ့ဒါက တိတ်သွားတယ်တကားဘက်ကိုလက်ညှိုးထိုးပြတယ်အဲ့ဒီအချိန်ထုံတကားတုံသွားတယ်ပြီးတော့အပြင်ကအတန်းတန်း အရန်နီးနီးမင်းအတွင်းမှာရှိနေပြီဖုန်းစခရင်ပေါ်မှာနောက်ဆုံး message တစ်ချောင်းထပ်ဝင်လာတယ်ပြီးတော့ဒါပေမဲ့နောက်ကျပြီအဲ့ဒီအချိန်မှာပဲစတိုခန်းတကားဖြည်းဖြည်းချင်းဖွင့်လာတယ် The Love Studio ကိုအားပေးချစ်ခင်ပေးတဲ့ပရိသတ်တယောက်ချင်းစီကိုအထူးကျေးဇူးတင်ပါတယ်ဗျာဆက်လက်နားဆင်လိုပါက subscribe like and share လုပ်ထားပေးဖို့မမေ့ပါနဲ့ဗျာရှေ့ဆက်ပြီးလဲအတူတူရှိပေးပါနော်ဗျာ